顺利，多看点不看点这些人家人没背上去，家里面你看这些人不平来的这个没背了没找也能来一个人需要要不然到找马片的Ahara pisiyodi Kebelikaro aharo Imada kayada Ahara pisiyina pisiyo Kebelikaro Temenlu hinlu Sadidu naipado Aharo Asi ozaudo ahara di Imada kayada ikanaku Kaya yuk bonga Ahara Pisina, Ahara Pisya, that deep in. Pisayo, Jesus, you the hoddy chee. Arubi no Namche Gondo. Ahara, Ahara do deen. Dambio de Ganam, Dambio Pigondo. Damanandeado Alagam. Dandamotana Nando Ahara, who do Pijamchi Gondo. Rubana Zayo deado Alagam.Ahara Pisina, Ahara Pisya, that deep in. Pisayo Jesu beauty, ho deep in. Ahara Namyoshi. Yo Ahara, na Ahara. Yo Ahara, let Dikana go jigo, Jesu beauty on me. Na Ahara, let say to it, say that they do it, Jesu beauty.อาหารดูสุดเลยได้กูเบอร์ดิอาสาตบมือยกอาหารจ้าดอเด็กกูอาสาบาเบอร์เบสิกูเชื่ออารมณ์ยังไงดิบิวเม่เองกูท้าทายจ้าตบมือจ้าเนี่ยอุบมาตูเรลุรีบไปเจอจ้าเลยเองที่หาท้าวยามาชี้ยังอยู่หรอไหมไอ้ข้านากูมาเลยเว้คนนั้นก็ยกอาหารสูเรอาสาอาหารท้าวยามาชี้ยังมาดีไหนมาบุยังคู่หนุ่ยข้ามาเว้อาสานั่นเนี่ยเนี่ยนี่วิสุยังอายุยาเลยที่สาบเชียงจังพังปีโรสาจายาเลยปุ่นี่โลอุบัติโลสุรากาเนี่ยนี่มาสายาโรกันเลยตาปีโดโอยเยอะเลยยกขนาดนี้ครับยกขนาดนี้ย่อเยอะโรกันที่หากูมันเนี่ยสากลีวาลีสาปีโดมาเนี่ยเนี่ยต้องนองเดนิมเชลล่าต้องนองเดนิมเชลล่าด่ากันที่ตะกูลุงต้องนองเดนิมเชลล่าเลยที่อันโอเซียอันโอเซียสาไลด่ากันที่อาซาดมิโอเบแต่แกโซโรสานเนี่ยใส่เนี่ยยกดมโยดาตองเนี่ยหมู่ก้องไม่ถูกการยาวสีจาวอาหารอุดุจาวไอ้ที่เราคิดได้ยกดีว่าก็ต้องตองเตียนล่ะที่อาหารก็เจื้อปิ้วเลยแต่เล็ดด้วยเว้ยพวกนี้กูได้ไหมเทปีโดผู้หาเนี่ยเด้อไอ้มาดามปูนี่พี่สาสาโรเลยเว้ยที่เด่นโดดลูลูพี่นี่โดก้าสายอะไรจำผังปีโดแต่สาไลปีลูนั่นเนี่ยบ่าวอายุเลี้ยบาลีเต่าไลเดือดสุยเนี่ยคือเดียร์คนไหนหล่อยกต้องเลี้ยงหลานเลยถ้าอย่างที่เสียอารมณ์ยากันดิอาหารพิเศษโยไม่ใหญ่ไม่ใหญ่ใครจะดูอาเท่าดีจ้าดูนับว่ายกนางตาฮะจานเนี่ยเลี้ยดันจังเองยกสิงกูมาเบียวมาจ้ามาเลี้ยยาวเขาบันโดอาเจสุมยาโดนาอาหารตุงบาโอซาหุโดยอาหารพิสิตยาดีอาทิบุกุตันดวาตุงามโนยาตโวดาทินชาสิบาดีเดกาอิดีอิดูพอดินดังตบินยูดานยันโดตาบินอุสวาจานาติวิมาลยิงยาลาเวเนติสิโรมุโดมยาสวาพยากูวันดามีกงโนทงมังปุ่นโนมันวีชิมันโทมันนาม
ပနာညောညိုလဲဆိုမိုးရေစီကိုကတော့ပါဤဖျားအာသာသာဒီထဲမှာဒီတိဘုကောင်းတာကခန္ဓာကိုယ်ထဲမှာရုပ်အစင်တွေဘယ်လိုများဖြစ်နေကြတယ်လဲဒါတိဘုကောင်းတယ် ကံကြောင့်ဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာစိတ်ကြောင့်ဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာဥဒ္ဒုကြောင့်ဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာအာဟာရကြောင့်ဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာဒါကြောင့်ကံစိတ်ဥဒ္ဒုအာဟာရဆိုတဲ့အကြောင်းတရား၄ပါးကပြုပြင်ထားတဲ့ယုတ်ခန္ဓာကြီးပဲလို့ပြောစမှပြုနေကြတယ် ဒီအနေစာပြီးတော့စဉ်းစားเสียရတခုဒီအိန္ဒကနတ်သာမဏတ်မဟုတ်ပါဘူးအသိဉာဏ်လည်းရှိပါမယ်အဲဘုံကံလည်းထိုက်တန်းသလောက်ရှိပါမယ်အဲ့ဒီအိန္ဒကနတ်ရဲ့ယူဆဘုံကလေးဟာဘုန်းကြီးတို့လူကြီးလူကောင်းခေါ်ခေါ်ပါခေါ်ခေါ်ဒီလိုလူတွေအယူမှားနေပုံတွေကို ဖုန်းကြီးတို့အတွက်မဆန်းဘူးလို့ဆိုတာဖြစ်လာတယ်အိန္ဒကနာဟာနတ်ညံ့မဟုတ်ပါဘူးဒါပေမဲ့သူအယူမှားနေတယ်ရူပံနာဇီဝံဒီဝတ္တံဒီဗုဒ္ဓဗုဒ္ဓဖျားရှင်တို့ကရူပံဒီယုတ်ခန္ဓာကြီးကိုနာဇီဝံဒီအသက်ဇီဝအတ္တမဟုတ်ဘူးရွေးဝတ္တံဒီဟောပြောတော်မူကြကုန်၏တဲ့ဒီ ဗုဒ္ဓတို့ကဒီယုတ်ခန္ဓာကြီးမှာအတ္တမဟုတ်ဘူးအသက်ကောင်ဝိညာဉ်ကောင်ဆိုတဲ့အကောင်မဟုတ်ဘူးလို့ဒီဗုဒ္ဓတို့ကဟောတော်မူကြတယ်တဲ့တလို့ဆိုရင်ကထံသောယံဝိနတိမံတရီရံဣမံတရီရံဤခန္ဓာကိုယ်ကြီးကိုကထံဝိနတိဘယ်ပုံပဲနေဖြင့်ရနိုင်ပါသနည်းတဲ့ဒီဝန်တယ်မှာဝန်တယ်မှာ ဝန်တယ်မှာအမိဝန်တယ်မှာနေတုံးကဒီခန္ဓာကိုယ်ကြီးဘယ်လိုလုပ်ပြီးတော့ရမှာတုံးသူကတော့အတ္တဆိုတဲ့အကောင်ကပြုပြင်ပေးလို့ဒီယုတ်ခန္ဓာကြီးပေါ်နေတာဒါလို့မဟုတ်ရင်ဒီယုတ်ခန္ဓာကြီးဘယ်မှာရနိုင်ပါမတုံးကုဒတာဧတိယခယကပိန္ဒမေတိယကပိန္ဒံအယုအတာပေါင်းဒီကုတော့အဘယ်မှာ ဒီဖြစ်ပေါ်၍လာနိုင်ပါအနီးဒီအတ္တကမပြုတ်ပြင်ဘဲနဲ့ဆိုရင်တော့ဒီအသားတွေဒီအယိုးတွေဘယ်နဲ့လို့လာကလေးဒါအတ္တအကောင်ကလေးကဝန်းထဲမှာအတ္တအကောင်ကလေးကအမိဝန်းထဲမှာအတ္တအကောင်ကလေးကပြုတ်ပြင်ပေးနေလို့ဒီအသားတွေအဲဒီအယိုးတွေရတာပေါ့ အတ္တမရှိဘဲနဲ့ဆိုရင်ဘယ်နဲ့လို့ရနိုင်မှာတော့ကထာနောယံတိတ္တိကပရသမိကပရသမိစားလိုက်သမျှတညင့်ကြလျင်မွမွခြေလိုက်အမိဝန်းတိုင်၌ကထာတိတ္တိအဘယ်ပုံပဲနည်းဖြင့်တည်တံ၍နေနိုင်ပါအနီးအတ္တအကောင်ကလေးသာအတ္တဆိုတဲ့အမာကံကလေးသာမရှိရင်တော့အတ္တဆိုတာသူတို့ကအမာကံကလေးအကောင်ကလေး အသက်ကောင်းကလေးတည်တည်ခန္ဓာကိုယ်ထဲမှာရှိရတယ်သူတို့ကသူတို့ဒီအမိဝမ်းထဲမှာအတ္တဆိုတဲ့အမာခံအသက်ကောင်ဝိညာဉ်ကောင်ကလေးသာမရှိဘူးဆိုရင်ဒီယုတ်ခန္ဓာကြီးဘယ်နဲ့လုတ်ပြီးတော့အမိဝမ်းထဲမှာနေနိုင်ပါမတုံးဘာဖြစ်လို့ကမ္ဘာသမိစားလိုက်သမျှတညင့်ကြလျင်မွမွခြေလိုက်ဟောအမိဝမ်းတိုက်နိုင်စားလိုက်တာဒီကစားလိုက်တာ မမတောက်တော့လေးစားလိုက်တာအဲ့ဒါကြီးသွားတာပဲတညက်ဆိုကြေးသွားတာပဲအမိဝမ်းနဲ့မှာအာတော်တော်တကယ်အစာမကြေနိုင်ဘူးလို့ထင်တဲ့ဥစ္စာတွေကအမိဝမ်းနဲ့ကြေးသွားတာပဲဒီတော့ကအတ္တကမဟုတ်လို့ရှိရင်ဒီယုတ်ခန္ဓာကြီးအမိဝမ်းနဲ့မှာဘယ်နဲ့မှတည်နိုင်စရာမရှိဘူးကြေမွသွားမှာသူကကြေမွသွားမှာဘာဖြစ်လို့အင်မတန်ဒီဝမ်းထဲမှာဝမ်းမိတွေက
ดิทุกขนากูตูตีด้านออกปุ๊บเปลี่ยนปิ๊ดเนลุ่มหมดดิอัตตะกะเลมะเป็ดมะสีเป็นเนี่ยขนากูอะก้าวแท้บ่ปิ๊ดตัตตวะตะหยอดอะเพ็ญเนี่ยอะเปลี่ยนแบบกูยောက်ละดาบ่นั่นเนาะนั่นๆเอ้ตูดิ ดาเมมาไล่ตามมาตรอกกูมาเลยเอ๊ะดาตูมาได้องค์สาวกูพุทธะญาติสาวกูลาพี่รอช่องป่ะเด้ก้องล้นๆก้องล้นๆพุ่นนี่อ่ะดาเกลิกูอาหารสะยุบเนี่ยสัตว์พี่รอแท้เปล่ามาผิดเหมือนลูกยะคุขึ้นเสียวงมะกะแลตรอกกะคว่เสยพี่รออมิวันเนี่ย အချင်းမျိုးမျိုးနဲ့တေကြတဲ့သူတွေကိုခွဲစိတ်ကြည့်လို့မို့သူတို့လည်းသိတယ်အတော်များများသိတယ်သူတို့လည်းပဲဘုန်းကြီးတို့ကလည်းဘုန်းကြီးတို့နီလာမြဲသူတို့မသိခင်အချိန်တုန်းကလှမ်းပြီးတော့ပြောနိုင်တယ်သူတို့မမြင်သေးတဲ့အချိန်တုန်းကပြောနိုင်တယ်ဆရာဝန်များသိတာကပဋိသန္ဓေနေပြီးတဲ့နောက်တသက်တဟာလောက်မှာဆရာဝန်များဘယ်နည်းနဲ့မှမသိနိုင်ဘူးအဲဘုန်းကြီးတို့တရားတော်ကရှိတယ် ဘုဒ္ဓမြတ်စွာကဒီအတ္တမရှိဘူးအတ္တဆိုတဲ့အကောင်ကလေးမရှိဘူးအတ္တဆိုတဲ့အမကမရှိဘူးကံဆိုတဲ့တရားကလည်းအမတန်မှတတ္တိရှိတယ်အမတန်ဆန်းကျယ်တယ်ကံကြောင့်အမိဝမ်းထဲမှာပထမဆုံးတည်ရတယ်လို့လက်မကြားခဏဟောတော့ဘူးတဲ့ဒီအမိဝမ်းထဲမှာအယ လူတွေသိနေတဲ့ဥစ္စာကမိဘနှစ်ပါးရဲ့သွေးသားကြောင့်ဒီကိုယ်ကလေးပေါ်လာတယ်လို့သူတို့သိနေကြတယ်အဲဘုန်းကြီးတို့ရဲ့တရားတော်ကမိဘနှစ်ပါးရဲ့သွေးသားကအထောက်အပံ့ကလေးပါဒီမိဘသွေးသားကဒီကိုယ်ကလေးဖြစ်လာတာမဟုတ်ပါဘူးကိုယ်ကလေးဖြစ်ဖို့ရန်အထောက်အပံ့ကတော့ကြီးကျယ်သောအထောက်အပံ့မှန်တယ် ကိုယ်ကလေးဖြစ်လာတာကတော့ပထမဆုံးတနေ့တုန်းကပြောတဲ့အတိုင်းဟိုဘဝကလွန်ခဲ့တဲ့ဘဝကကံကမ္မနိမိတ်ကတိနိမိတ်တွေထင်းလို့ပဋိသန္ဓေဖြစ်ဖို့ရန်အဲကံတစ်ခုခုကလည်းရှေ့ရှုလို့အဲဒီကံရဲ့အစွမ်းကြောင့်ခုနကမိဘနှစ်ပါးတို့ရဲ့သွေးသားတည်ရှိတဲ့အဲဆိုပါတော့တားအိမ်ထဲမှာပထမဆုံးဝိညာဉ်စေ စေတသိက်33ပါးလောက်စိတ်ဝိညာဉ်ရဲ့စေတသိက်33ပါးရဲ့ကံရောက်ဖြစ်တဲ့ယုတ်ကလ33ရဲ့ဒါပဲစာရဲ့ဒါအမိပါသွေးသားမဟုတ်ဘူးခန္ဓာကိုယ်လေးရဲ့အစဟာဒီတရားပဲပထမဆုံးဝိညာဉ်ထပ်ပြောမယ်နော်စိတ်ဝိညာဉ်စိတ်ဝိညာဉ်နဲ့အတူဖြစ်ဖက်စေတသိက်အဲဆိုပါတော့33ပါးလောက် ဒါပဲဒါနန္တရာခေါ်တယ်နာခန္ဓာခေါ်တယ်စိတ်ဝိညာဉ်စေတသိက်နာခန္ဓာခေါ်တယ်ပြီးတော့ဒီယုတ်ကလကဒီအထဲကိုခန္ဓာကိုဖြစ်ဖို့ရန်ကာယတသကကလဒီကလတစ်ခုပါရုပ်ဆယ်ခုစုနေတဲ့ကလတစ်ခုပါတခါဒီစိတ်ဝိညာဉ်ရဲ့အတိထံဖို့ရန် ဘုန်းကြီးတို့ဟိုဝတ္ထုပုရိသတာနိတိယတို့ဘာလို့ ਨੇ ယေစုပြုဖို့ရယခုတော့သဟာဇာတာနိတိယ ਨੇ ယေစုပြုဖို့ရယဝတ္ထုယုတ်ကလတ္တခုဆယ်ခုပဲဝတ္ထုယုတ်ကလတ္တခုပြီးတော့ဒီမိမ္မာဖြစ်လို့ရှိရင်လဲမိမ္မာ ਨੇ ဆိုင်တဲ့အဋ္ဌိဘာဝယုတ်ကလတ္တခု กายาบาวาวัตถุဟောဒီကလ33ရှိတယ်အဲ့ဒီပဋိသန္တေစေစေတသိက်ဒီကလ33ရှိတာတပြိုင်နဲ့စလိုက်တာပဲယုတ်ခန္ဓာကလေးအဲ့ဒီဒုံကလေးကယုတ်ကလေးပါလာပြီတကကညောင်ဖြစ်တာအဲ့ဒီကညောင်ဖြစ်လို့မို့ယောက်ျားမိန်းမဆိုတဲ့ခွဲကြကြဟာစကလေးကကွဲလာခဲ့တယ်ဒါကိုနောက်တော့ပြောမယ်ရှေးကံကဘယ်လိုဆိုတာပြောမယ်ဟောအိန္ဒြိယပစ္စည်းကံကြတော့ ဣဋ္ဌိန္ဒြေပုရိသင်္ဒြေဆိုတာပါဦးမယ်အဲ့ဒီကြတော့ပြောမယ်
ဒီဈာဆုံးလို့ပြီးတော့သိဈာဆုံးလို့အဲ့ဒီစိတ်စေရတဲ့ဆိုတဲ့နတ်ခန္ဓာဖြစ်တုံးကြတဲ့ကိုကအဲပြောခဲ့တဲ့ဟေတုပစ္စယတ္တဒီနဲ့ကျေစုပြုကုန်ကြပြီအဲအာရမဏပစ္စယတ္တဒီနဲ့ယုတ်ခန္ဓာအချင်းချင်းကျေစုပြုကုန်ကြပြီအဲဒီနတ်ခန္ဓာအချင်းချင်းကျေစုပြုကုန်ကြပြီ ယုတ်မလဲပဲခုနကဆယ်ပါးတည်းကမဟာဘုအချင်းချင်းကျေစုပြုကုန်ကြပြီအညာမညာပစ္စယတ္တိနဲ့ကျေစုပြုကုန်ကြပြီနေတ္တယတ္တိနဲ့ကျေစုပြုကုန်ကြပြီပြီးတော့ဒီတော့ဘုန်းကြီးတို့ကလူတယောက်နဲ့တယောက်ချမ်းသာချက်ဟာသိရှိတာဗောပဋိသန္ဓေဝိညာဉ်ဖြစ်တုံးကြတဲ့ကိုကဟိုးရှေးကံကြောက်ဖြစ်ရတာရှေးကံကနံပါတ် 1 ဆိုလို့ရှိရင်နံပါတ်နဲ့ဝိဘဝိညာဉ်လာဖြစ်တယ် အဲ့လိုစသည်ပေါ့လေအမျိုးအစားအဖြင့်နံပါတ်9လောက်ရှိတယ်အဲ့ဒီတဏ္ဍပတ္တဏ္ဍပတ်မှာဆိုရင်လေတတ္တိချင်းကွာလိုက်တာဒီတရားတွေကတတ္တိချင်းကွာလိုက်တာဗုဒ္ဓမြတ်စွာရဲ့ဝိညာဉ်တော်လေဒီနံပါတ်1ပဲနံပါတ်1ပဲလို့ရှင်သာရိပုတ္တရာရဲ့ဝိညာဉ်တော်နံပါတ်1အရှင်မောကလန်းရှင်မကသပ္ပတို့ဝိညာဉ်တော်တွေနံပါတ်1နံပါတ်1ချင်းတူပဲလို့တတ္တိချင်းကွာလိုက်တာဗုဒ္ဓမြတ်စွာရဲ့နံပါတ်
ကျင့်သူပဲမဲ့လို့တတ်တည်ခြင်းအများကြီးကွာကြသေးတယ်ဒီတရားပဲဒီစိတ်ပဲဒီစေတသိက်ပဲဒီရုပ်ပဲတတ်တည်ခြင်းအမှန်ကွာကြသေးတယ်အဲ့ဒီပထမဆုံးယောဂလ 第一件我碰见这个，为哪个的事嘛，没得难度。第二件我哪个的你呢，别你呢嘛，没得难度。大家如果偏要路线，个把个来看我嘛，来看我嘛。要去南岗啊，在俺的南岗片那边的，哎，离南岗嘛，偏伢是一几一码的，偏伢没，偏伢没，说来都没有啥难度。 ပိတကဒီတရားတွေကိုလက်ကင်လုပ်တဲ့ဖုံးတော်ကြီးတွေကတမားရီကြီးကြီးသိက္ခာရှိရှိနဲ့နေရမှာဒါလို့မတွေ့ရဘူးအဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့မှာအထင်သေးခံပြီးရင်ခံရရင်အထင်သေးခံပြီးရင်ခံရရင်နေရပါတယ်ယခုဘုန်းကြီးပြောတဲ့တရားသဘောမျိုးဟာယခုလိုပဋ္ဌာန်းတို့လို့အပိဓမ္မာတို့လို့မလေ့လာဘဲနဲ့ဆိုရင်ကဘာမှဘယ်ပညာရှိမှမသိနိုင်ပါဘူး ပဲပညာရှိမှပြပိသတာမပြောနိုင်ပါဘူးမှန်ရင်တော့မှန်ရင်မှန်နိုင်ပါပြပိသတာမပြောနိုင်ပါဘူးအဲ့ဒီပထမဆုံးဖြစ်တဲ့ယုတ်ကလကလေးပြောကြစို့ယုတ်ကလကလေး၃စီးရှိတယ်ယောက်ျားမိန်းမဒီမှာကွဲသွားပြီနော်နောက်တော့ဒလို့နဲ့နေလိုက်တာဒါကလေးကိုဘာခေါ်တုံးဆိုတော့ဘုဒ္ဓမြတ်စွာကကလလရေကြီးပုံသဏ္ဍာန်ကလေးကနည်းနည်းကလေးအချိန်ကြာလာလို့ ရှိရင်ရေကြီးကလေးသဘောပဲရှိတယ်ဒီခန္ဓာကိုယ်ကလေးဟာအဲ့ဒီရေကြီးကလေးသဘောနဲ့ဘယ်လောက်ကြာကြာနေတုန်းလို့ဆိုတော့ပထမံကလလံဟောတိခုနှစ်ရက်လုံးကလလရေကြီးကလေးဖြစ်နေတယ်အဲ့ဒီရေကြီးကလေးပေါ်လာရင်တော့ဟိုလောကဓာတ်ဆရာဝန်တို့မှန်ပြောင်းတာမြင်ကောင်းမြင်လိမ့်မယ်ထင်တယ် အဲ့ဒီအစောစောကဘုန်းကြီးပြောနေတဲ့ယုတ်ကလ၃စီးကိုတော့သူတို့မှန်ပြောင်းမမြင်နိုင်ပါဘူးသူတို့မှန်ပြောင်းမဟုတ်ဘူးအနုမြူကိုမြင်နေတဲ့မှန်ပြောင်းလည်းမမြင်နိုင်ပါဘူးအဲ့ဒါတွေတော်တော်လေးများမှဆိုပါတော့တရက်နှစ်ရက်လောက်ကြာလို့ယုတ်ကလေးတွေကအစုကလေးတွေတော်တော်အဆိုင်ရက်ဆုမိမှမြင်မယ်မှန်ပြောင်းတာလည်းဟိုပထမဆုံးတည်တဲ့ကလ၃စီးတုန်းကတော့မှန်ပြောင်းလည်းမမြင်နိုင်ပါဘူးဟိုစိတ
ဒီတော့ဘုန်းကြီးကဒီတရားတော်တွေပြောရင်ပြောရင်ပေါ့လေဒီနိုင်ငံကိုလည်းအမရဘူးဒီတရားတော်ကိုထိမ့်သိမ့်နေတဲ့ရဟန်းတော်များကိုလည်းမကျေနပ်ဘူး
Di tangan romya aku kunyi abe ni deh. Dekat kemari ye. Lujat danya, topanya bung le. Nello mahu bu, lama malu macam nak bu. Emak dah mak kau ni tiada jiwa. Pertama kelala hodi, kelala hodi abu dang. Kunanya lautjaro. Di dijokana no, ku ku mianya jare lumia ya kana no. Kunanya lautjaro, miokele. Poni doh jem miokele lupa. Amiokele pielade. Bama macic jebu, bama macic jebu. Amiokele pielade. Di aceh ma tebo yang luar luar ni. Ami ye wane mata ima leru baru. Magang lo si ye, eri lejang le detuan ye. Ami do ye ta ine ma bu magang ne buri poli. Pumya si lo si le, eri bu gli sarane ebe dikana gule detuan ye. Tirori, belama makanya bu, belama makanya bu. Oh. Inaga naga, ada gelaga tu si mana suragu, ada masih bu, kang acang biu biro, tapi biu gelai, kami wana ma, jenjel niya de, lo sura de bego buda horo muda ba, edi hago ku natada halau jaya me, siawu ni bari mienggau mien balai me, terus mamjau ni bari neti lo jago mja balai me, pabiro, miu gelip jenye bi, miu gelip jenye bi, pertama angkala lahodi. Kelahodi Abu Dam, Abu Dazaya Debedi. Now, tungtad dahalau, aduan jauh do. Kau naga amio kelihya, atadik kelipsi lari. Mimare, diri caja mimari. Tungtad dahalau jaro, atadik kelipsi lari. Edi maku aharzayuk bola me. Ya bido bola me. Patamazum, tadaha dunga. Yokelah duit. Kalau dongsi balar dongga, ahar sahaja macam mana itu? Asal ahar aja macam mana itu? Jom membahas ini bu. Sejauh sini jauh balar bi. Udu jauh sini, kami wanai ma udu anggur ini sini mahu lah. Udu jauh sini, jauh kelir ini balar bi. Kan jauh sini jauh kelir bi, udu jauh sini jauh kelir bi. Sejauh sini jauh kelir bi, jauh kelir ni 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 jinir. Yo kelir ika do ni deh, gu, nene cini deh. Asal jang pih deh yo, pertama dah dah hama, mabah naik bu. Dudi ya dah dah halau jaro, dudi caja ro, mabion naik bu, meluai deh bu. Tadi ya dah dah halau jaro, ada deh kelir pih deh mau lah. Eri akama le, Amerika sade asal si deh. Yinsa da bhuzadi ma da anam baninsa bhozanam Amiga are Salai de asa galeri ha Duye asa de eima yao pido ka Kaliye khana gugle yao toa on Tapshibye ami asa saaya ka Pyaan pido kaliye khana gugle Di asa ahara thiba de Dorole jire kajar, cajuk lini apa udah, cajuga sedua biro, wonde ati wembare. Eri lini kelili saya rabi, nata dah, lau bayi lau ne, tungta dah miao lau ya ni me, kelili saya rabi. Honi lo na lelai thagali, kelili saya lado ga, kelili ambil lima bu, ni ye cida me. Kali amiga abu asal degu salo siin lebe. Kali ya amatan nuren jumpa di abu asal kali ni jauh dua raga macam apa? Jauh dua barre. Memang deh lo dah masa ga tu barre puni ga mabion yang baru. Amiga amatan ini jige dulu salai piang lo siin lebe. Kali kali ya amatan memang deh lo jauh barre. Tiga asal ga humane ne piang dua bilik kali ya jauh tiang. Tiada amil lima bos sura usaha. Yo dah biar ada. Be amil mal lima melu macam apa? Tiada di kali asaha nak tungtad dahalau sura kali asaya di no. Ya lo.
လူတွေရဲ့အမြင်ကဘယ်လိုဘယ်လိုများမြင်လာကြတယ်မသိဘူးကိုယ်ဝန်ရှိတယ်ဆိုရင်အစာကိုချိုးချံနေကြတယ်ဒီအစာကကလေးတစ်ယောက်သွားနေတာကိုအမေချိုးချံလို့အမေကအစာကြောင့်ရုပ်အနေရင်ကလေးလည်းရုပ်အနေတယ်အမေကအစာကြောင့်ရုပ်အားကြည့်လို့ရှိရင်ကလေးလည်းရုပ်အားရှိတယ်ပြီးတော့အမေ ဆိုတဲ့ကိုယ်ဝန်ဆောင်ကစားရတောက်တာပို့လဲလို့တဲ့စားစရာတောက်စရာလဲတင့်တော်အောင်ရှိဖို့လိုပါတယ်စားစရာတောက်စရာမရှိလို့သွို့မို့ချိုးချံနေလို့အမေကပိန်ပြီးတော့အားနဲ့နေရင်ဟိုကလေးအားမရှိနိုင်ပါဘူးအဲ့မတန်ကန်ကြီးမာတဲ့ကလေးများသာလဲကန့်ကြောင်ဖြစ်တဲ့ရုပ်လွေးကြောင့်သူတောင်းတောင်းတင်းတင်းဖြစ်ပါလိမ့်မယ်အမေအစာကတော့အမေအစာညံ့နေလို့ရှိရင်ကလေးမှလည်းပဲ အစာကြောင့်ဖြစ်တဲ့ရုပ်ကလေးတွေညံ့နေပါတယ်ခုနကပထမပါဠိတော်ကကပလီကတော့ထမင်းလုံထင်းလုံပြည့်ပြည့်စားရတဲ့အာဟာရအာဟာရဒီအာဟာရဆိုတဲ့ဥစ္စာဒီထမင်းတလုံးလုံးကိုမပြောလို့ဘူးထမင်းတလုံးလုံးထဲမှာပါတဲ့အစီဩဇာကိုပြောတာအဲ့ဒီတဲ့အစာကောင်းသိလို့နေတာပေါ့ဒီအစီဩဇာရှိတဲ့အစာကိုစားမှသူကရုပ်ကိုဖြစ်စေတာ ထမင်းလုံကြီးတက်လုံလုံးကရုပ်ဖြစ်စေတာမဟုတ်ဘူးဒီတောက်နေတဲ့အရေတွေအကုန်လုံးကရုပ်ဖြစ်စေတာမဟုတ်ဘူးဒီထဲမှာပါတဲ့အစီဩဇာကရုပ်ကိုဖြစ်စေတာဘယ်လောက်များသေးကြနေလဲဆိုတော့တွေ့ကြရတကယ်စားနေလို့လဲဟိုကရုပ်ကောင်းကောင်းဖြစ်မှာမဟုတ်ဘူးအစီဩဇာပါတဲ့ရုပ်နဲ့အဲဆရာဝန်တွေပါတယ်အဲသူတို့လေ့လာထားတဲ့အစာမျိုးနဲ့ အဲ့လိုစားတောင်းနေမှအမေကအားရှိအမေရုပ်တွေကကလေးကိုပြန်ပြီးတော့ခုနကအာဟာရဇယုတ်ဖြစ်ကပလီကတော့ထမင်းလို့ဟင်းလို့ပြည့်ပြည့်စားရတော့အာဟာရအစီဩဇာဆိုတဲ့အာဟာရသည်ဣမတ္တကာယတ္တဣတကူလုံးအားတယ်ကြည်စမ်းကြည်စမ်းစားတာကတော့အစာကလေးစားလိုက်တာကြည်စုပြီးတော့တကူလုံးကြည်စုပြည့်တယ်တကူလုံးအားရှိတယ်ဘုန်းကြီးမနေ့ကစားလိုက်တယ် စားလိုက်တာကအစာအာဟာရယုတ်ကလေးနည်းနည်းပဲနှုတ်ပဲလို့အာတကူလုံးတောင့်တင်းလာတယ်ဘယ်လို့ဒီဖျားကအဲဟောတော်မူတာသေချာနေလို့ဘုန်းကြီးတို့ကလည်းဒီအတိုင်းလိုက်နေတာအဲဘုန်းကြီးအစာတောက်ဆင်းခြင်းလိုက်တာဆင်းလိုက်တာနားလဲတာလည်းမဟုတ်ဖဲနဲ့ဒီကအစာတောက်ဆင်းခြင်းတော့ဘယ်အစာကဘယ်လိုယုတ်ဖြစ်နေတယ်ဘယ်လိုမတည့်တဲ့အစာကဘယ်လိုယုတ်တည်ဖြစ်ပြီးတော့ယောဂါတွေဖြစ်မယ်အဲ့ဒါတွေနားမ
ဒီနေတယ်မဟုတ်လားဒီယုတ်ကတကူလုံးကိုကျေစုပြုနေတယ်ဆိုတာကိုသိနေတယ်မဟုတ်လားပြခွန်းရကလေးလေးသွားကြဘူးဆိုအမေစားလိုက်တဲ့အစာအာဟာရနဲ့ကလေးကလေးဟာ 우루จองผิดแต่ยุคนี้ก็แลตู่ๆๆๆๆๆเลยหนีไปสึกจองผิดแต่ยุคนี้ก็แลม่ำๆกะเลตู่ไปแล้วหนีไปกูอาหารจองผิดแต่ยุคก็อเมซ้ายินซ้าดะโลอเมก็อาหารก้องๆซ้ายินก้องๆซ้ายะดะโลกะเลยุคกะเลหะทวาจายไปแล้วอเมวันเนี่ยมาหนีเด้เนาะอเมวันเนี่ยมาหนีเด้อเมก็อาหารช่อได้ยินช่อได้ตะหลอกกะเลยุคกะเลแล้วแค่ลีๆกะเลตะโลหนีเปลี่ยนเด้ ဒါမဲ့ကံတော့ရှိပါသေးတယ်လေကံကတော့မပြောနိုင်ဘူးပေါ့ခုကအစာနဲ့ဆိုင်ရာကိုဘုန်းကြီးပြောနေတယ်ပထမံကလလဟောတိကလလဟောတိအဘုဒံအဘုဒါဇာယတေပေတိပေတိနိဗ္ဗာတတေကနောလေးတတဟာလောက်မြောက်တော့ခုနကဒီအသားတေကလေးပြော့ပြော့ကလေးကမားလာပြီဒီခန္ဓာကိုဖြစ်ဖို့ရံဘယ်လောက်များအစီအစဉ်နဲ့တွားနေရတော့အသားတေကလေးကခုမားလာပြီလေးတတဟာလောက်မြောက်တော့ခုနရဲ့လေးပါးလောက်ကြတော့မားလာပြီ ကနာပတာခါဇာယံတိဒီခုနှစ်ရဲ့ငါးပါးလောက်ရောက်တော့ခုနကမားလာတဲ့ကိုယ်ကလေးကဒီခေါင်းပေါက်မဲ့နေရာကခေါင်းညာကလေးအဲလက်နှစ်ဖက်ခြေနှစ်ဖက်ပေါက်မဲ့နေရာကအရာကလေးပေါ်လာပြီဘယ်မှာပုဂ္ဂိုလ်တတ္တဝါမရှိပါဘူးဒီကားအခြေခံပြီးတော့ဝန်းထဲမှာဒီလိုဖြစ်ပြီးတော့နေရပါတယ်ဘလောင်းမှလည်းမခိုင်မြဲပါဘူးအပြုတ်အပြင်တတ်လာမှတော်ကလေးကြီးကြပါတယ်
အဘုဒ္ဓဇာယတေပေတိနိဗ္ဗတတေကနောကနာပလာကဇာယံဒီကေတာလောမနခပိစာနောက်တော့ဒီလိုပဲတတ္တဟာတွေကြာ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 သွားလို့မဖွားခင်ပဲဆံမင်းတို့လက်သက်ချေသေးတို့အဲ့ဒါလို့ပေါ်ပေါက်ပြီးတော့လာပါတယ်ဒါကြောင့်ကလေးကလေးမွေးပွားပြီဆိုလို့ရှိရင်ဆံမင်းကလေးများလဲပါလာတယ်လက်သက်ချေသေးကလေးများလဲပါလာတယ် အဲ့ဒါလို့ဝန်ထဲမှာတဖြည်းဖြည်းကြီးပွားနေရတယ်ဟိုအိန္ဒကနတ်ကထင်းတယ်လို့အတ္တကလေးကပြင်းနေတာမဟုတ်ဘူးကံစိတ်ဥဒ္ဓအာဟာရကလေးကပြင်းနေတာပဲလို့အဲ့ဒါလို့ဗုဒ္ဓမြတ်စွာကဟောတော်မူပါတယ်ပြီးတော့ကဘုန်းကြီးတို့ဒီကိုလဆေလရောက်လို့ကိုယ်ဝန်အရင်အမှန်နဲ့ဒီဖွားနိုင်လောက်ပြီလို့ဆိုတော့တရားတော်ကအင်မတန်စစ်တယ် 9လနဲ့လည်းဖွားနိုင်ရဲ့တဲ့အဲဒါပေမဲ့လို့တဲ့9လနဲ့ဖွားတဲ့သူဟာအင်မတန်အားနဲ့အသက်ရှင်ခြင်းမှလည်းရှင်တယ်အဲအားလည်းအင်မတန်နဲ့တဲ့7လလောက်ကြတော့9လတဲ့စာရင်တော့အားကြီးလာပါတယ်အဲ9လလောက်ဆိုရင်အားတော့ကြီးလာပါတယ်ဒါပေမဲ့လို့အတိုက်အခိုက်မခံနိုင်ဘူး အမိဝမ်းကဖွားရတယ်ဆိုတဲ့ဥစ္စာတက်တက်တာတာလွယ်လွယ်ကူကူဖွားရတာမဟုတ်ဘူးတပင်တပန်းကြီးအမတန်ကျင်းမြောင်းတဲ့အမိရဲ့အဲဒီဖွားလမ်းကြောင်းကနေပြီးတော့ထွက်ပြီးဖွားရတာဒီတော့ကဒီအတိုက်အခိုက်မခံနိုင်လို့ရှိရင်ကလေးအသက်မရှင်တတ်ပါဘူးအမတန်အားရှိလို့ဆယ်လာလောက်ဘယ်လောက်ကြာတော့ အတိုက်အခိုက်ကလေးတွေအထိအခိုက်ကလေးတွေခံနိုင်လို့မဟုတ်အသက်ရှင်နိုင်ပါတယ်စားကအဲ့ဒါလောက်သေးသေးချာချာပြောပြီးတော့ထားပါတယ်အဲ့ဒီအမိဝမ်းထဲမှာနေတော့ကကလေးပဲလို့နေရတယ်ဆိုတော့စာသစ္စာကျက်အောက်တဲ့ဝန်ရံအထက်ကအမေရဲ့အစာသစ်အောက်ကအစာဟောင်းဟိုကျင်ကြီးကျင်ငယ်ဖြစ်မဲ့အစာတွေ အဲ့ဒီအထက်နဲ့အောက်မှာဒီကြားနဲ့တားအိအဲ့ဒီတားအိနဲ့မှာသူနေရတယ်စာသစ္စာကျက်အောက်တဲ့ဝန်ရံပုံနှံညီလောင်းဒီစိတ်ကူးကြည့်ပေါ့လေတသက်လုံးဘယ်တော့မှမဆင်းမကြောရတဲ့ဒီအစာသစ်အစာဟောင်းနေသွားနေတဲ့ဥတဲ့အနည်းအပမှာတားအိမှာနေရပုံလို့လောင်းလို့ညီးလို့ ကျင်းမြောင်းမဲမိုက်မိဝမ်းတိုက်ဝဲတဲ့ကျင်းကျင်းကြကြကလေးပါချောင်းချောင်းလဲလဲခြေစမ်းလက်စမ်းမဟုတ်ဘူးခြေလက်ကလေးတွေကိုယ်ကွေးလို့ဘယ်နိုင်လောက်လို့မြောက်အိုကုတ်တိနဲ့ဒီမစင်တဲ့လောက်ကလေးများအပုတ်ထဲနေရတယ်လို့ပါပဲမြောက်အိုကလေးကုတ်ပြီးတော့နေရတယ်လို့အမိဝမ်းထဲမှာကုတ်ကုတ်ကလေးနေရပါတယ် အမိဝမ်းကကြဲကြဲပြန့်ပြန့်ကြီးမဟုတ်ပါဘူးမလှုပ်မလှဲ့သေသောလဲဝဲစိတ်တငယ်လိုဒီတတ်မယ်လို့နေတဲ့သေသောရဲ့လက်ထဲမှာစိတ်ကလေးများနေရတယ်လို့ပေါ့လေတဲ့ကြောက်စရာကလေးပါပဲအလံပဲမိလွေငယ်ချီသောအလံပဲမိတဲ့မွေကလေးတဲ့နှိမ့်ဆက်ထားလိုက်တာသူပြန်ပြီးတော့မကြိုက်နိုင်အောင်အစိတ်လေးပါး ထုတ်ပြီးတော့အစွဲတွေပါတယ်ဖြတ်ပြီးတော့အဲ့ဒီမွေငယ်ကလေးချီသလိုပါပဲတဲ့အမိစာခာပူအေးစာလီကိုသားဆတ်စာအမိကအဆက်တွေအခါတွေစားလိုက်ကလေးလေးမှာမတက်တာရှာဘူးတဲ့ဒီအမိရဲ့အစာကသူ့ကိုယ်ကိုထိပြီးကိုဆက်ကြိုးကဆဲပြီးတော့ဝန်းနဲ့ဝင်းပြီးကို အမိစာကပူအေးစာလီကိုသားဆတ်ဆတ်တက်ပြတဆင်းဆဲလာနေ၍ဆဲလာတော့အမိအောင်းထဲမှာနေခဲ့ရတယ်ကိုကူအပြင်းပဲရောက်လို့ကိုကူကိုတပြီးတော့နေပေမဲ့အခြေခံဝန်းထဲမှာနေခဲ့တုန်းကဘယ်လောက်များဒုက္ခများခဲ့တဲ့တုန်းလို့ဆိုတဲ့ဥစ္စာလေးဟာတွေးကြည့်ရတယ်ဩနောက်တတ်ဒီလိုအမိဝန်းထဲနေရမှာ ကျောက်စရာပါလားလို့လက်တောင်းဝေးကဖြစ်ရပါတယ်တက်ပြတဆေဆဲလာနေ၍လေကံမစဥ်ဆောက်ချတာ
Nagurunga, Amya Abin Nijada, O Gonga attack my baby. Yagulimia go below Nidalu, where Gonga attacker. No do, Faga Nijado, Ganyong shit the Lee Bola like the Usa. Take out a gong outside Gorabe. Prolongia, that a main more bomb in the Sudam of Yonero. Nagurunga, Gongli attack town, be the Kukuli near Zegamu. Two doing it, do not take up Shinibi Mula, two doing it, do not Nishama. Parame Suro, Gamazai, Liga, the Ami one never, Ami die never, Gamazai Liga, Mulede Usa, go outside Larabe, Amya Afin, go outside Pido, Paya Bade, Le Gamaza Usa Chada, Mewa do Yau, Bango Boma, Swam Yau Sim Yang, Dan Down JJ, Ponerika. I mean, one day I got 12 Bido. Fallen Jama. Falla gay, I got a madam up in my body. A bean yaw lado. Gang like yada, the sugar. The nunu nene, Palanero, Barulu, Machido. For you, Doyari Barima, oh, Janine Kanyara, a dagliga. No, you name a gabule, and now at the new tenere. A damn you love Sinira, go. เออนัจจมาเรไกหวบิบาเรเปมั่นบาเรเตปุญเณรยีกาปิญโลจาลีอสวาติหังอีเมียนทุกขะปิญญาลาติเอมนันทุกขะญาบาเรเตพุทธะญาสวากะถ้าอย่างอะเถอิเตกะนะขึ้นดุอัตตะกะเลกะทีขานาโกเลโกปิสีมันเบิดิดาบ่ฮู้ ก้างง่าสีมาပြီးတော့စိတ်ကြောင့်ဥတုကြောင့်အာဟာရကြောင့်ရုပ်တွေကကြီးထွားပြီးတော့လာခဲ့ရတဲ့အတ္တကလေးမဟုတ်တဲ့ရုပ်အစင်နန်းအစင်ပါပဲလို့ဘုရားမြတ်စွာကဟောတော်မှာနတ်သဘောပေါက်ပြီးတော့သွားပါတယ်ဒါကြောင့်နတ်တော့လူကြီးလူကောင်းတော့နားမလဲတာနားမလဲတာပဲမလဲပါဘူးယခုအတော်နားလဲတာကဆရာဝန်နေနားလဲပါတယ်သူတို့ကလက်တွဲခွဲစိတ်ပြီးတော့ကြည်ထားလို့အတော်နားလဲပါတယ် အတော်နားလဲပြီမဲ့လို့တချို့နေရာဘုန်းကြီးပြောတာတဲ့သေချာပါတဲ့သူတို့ကသေချာအောင်နဲ့သိပါတယ်ဒါပေမဲ့ဘုန်းကြီးပြောတဲ့လမ်းစဉ်အတိုင်းစိတ်ဝိညာဉ်လမ်းခန္ဓာတွေရဲ့ဖြစ်ပုံကိုတော့ဆရာဝန်တွေဘယ်မှမြောက်နေပဲကြည်ကြည်ဘလောက်ပါတဲ့ကူတွေကပဲကြည်ကြည်မသိပါဘူးဘုန်းကြီးတို့ကတော့ရှေးကံအစွမ်းအားလျော့စွာတယောက်နဲ့တယောက်ညံပညာကွာခြားမှုဟာအမိဝမ်းနဲ့ပဋိသင်္ဌေပထမနေကြဲကိုကွာခ
ကိုယ်ကတိတယ်လို့အမိဝမ်းထဲမှာဒုက္ခပြေးပါတယ်မာနာကြီးတဲ့သူကမာနာမကြည်လိုက်ပါနဲ့မာနာကြီးတယ်လို့အမိဝမ်းထဲကထွက်လာတော့အမျိုးဆွေတွေညံ့တတ်ပါတယ်လောဘကြီးတဲ့သူကလောဘမကြည်လိုက်ပါနဲ့လောဘကြီးတယ်လို့အမိဝမ်းထဲကထွက်လာတဲ့အခါမှာဆရာရောက်ခွေရာစိဘဥစ္စာတွေညံ့ဖြင်းပြီးတော့နေပါတယ်ခုနေကတိလာတွေထိပြီးတော့လက်လမ်းမိတဲ့ဒါနာတွေနဲ့ဘာဝနာနဲ့နေကြပါလို့ အဲ့လိုပြောကြရာဟောကြရာတယ်ဆိုတဲ့ဥစ္စာဟာအကြောင်းမဲ့သက်သက်မဟုတ်ဘူးအမှန်တန်ကြောက်စရာကောင်းပြီးတော့လာခဲ့ရတဲ့လမ်းစဉ်ကိုကအမှန်တန်ကောင်းတာမှတော်ကြကြတဲ့လမ်းစဉ်မို့လို့သူတော်ကောင်းတွေဖြစ်ကြပါလို့ပြောပြရင်ပြောရင်ရဟန်းသင်္ဃာတော်တွေလည်းပဲဒီတရားတွေနားလည်းလို့ရှိရင်သဘောပေါက်လို့ရှိရင်တိလတဲ့ပြီးတော့သူတော်ကောင်းတွေဖြစ်အောင်ကြိုးစားကြပါလို့ပြောပြရင်ပြောရင်အဲ့လိုပြောရပါတ
ဒီခန္ဓာကိုယ်ဟာအပြင်ဘက်ရောက်လာတော့လဲပဲကံကြောင့်ဖြစ်တဲ့ရုပ်တွေကအကုန်လုံးစီမံလာလို့တယောက်နဲ့တယောက်ရုပ်ချင်းမတူပါဘူးမေဖေတူတဲ့ဒီသွေးဒီသားတူတယ်ဒါပေမဲ့ကံကြောင့်ဖြစ်တဲ့ရုပ်ရဲ့ပြုပြင်ပုံကမျက်နာအနေအထားမတူပါဘူးဒီမျက်လုံးအနေအထားမတူပါဘူးဒီကံကြောင့်ကံကြောင့် တမိသားချင်းနဲ့မပြောနဲ့အမှားမှုငွေးတာတောင်မှတယောက်ကအဲရုပ်ချင်းအကျန်းစာတူတယ်သိတ်တူတယ်ဒါပေမဲ့လို့ကံကြောင့်ဖြစ်တဲ့ရုပ်ချင်းကမတူခဲ့တခါစိတ်ကြောင့်ဖြစ်တဲ့ရုပ်ချင်းကမတူခဲ့တယောက်ကနည်းနည်းဒေါသကြီးတယ်တယောက်ကလောဘကြီးတယ်တယောက်ကတော့စိတ်ကောင်းစေတနာကောင်းရှိတယ်ဆိုရင်ပဲအမှားမွေးခြင်းတောင်မတူဘူးဒီရုပ်ဖြစ်နေပုံကရုပ်ဖြစ်နေပုံ
ဒေါသကြီးတဲ့သူကဒေါသနဲ့ဆိုင်တဲ့ရုပ်တွေနည်းနည်းကြံနေတယ်။မျက်နာအနေအထားနည်းနည်းကြံတယ်။အသွားအလားနည်းနည်းကြံတယ်။အပြောအဆိုးနည်းနည်းထမ်းတယ်။ဒီဒေါသကြောင့်ဖြစ်တဲ့ရုပ်တွေကလည်းတကယ်လုံးမှာပါနေတယ်။ထွားကြောင့်ဖြစ်တဲ့ရုပ်တွေကလည်းတကယ်လုံးအချိန်ရှိတဲ့ရုပ်တွေမှလည်းပဲဖြစ်နေတယ်။တောင်လောဘကြီးတဲ့သူကလောဘစကားကိုပြောတယ်။လောဘအလုပ်ကိုလုပ်တယ်။အယောင်းအဝဲတို့ဘာတ
ကိုယ်ခန္ဓာကရောက်သွားတာဟာဒီယုတ်တွေကလောဘကြောင့်ဖြစ်တဲ့စိတ္တဇာယုတ်တွေကဖြစ်နေလို့မို့ဒီလောဘဖြစ်ရင်ဒီနှယောက်သွားတာပဲဒီတယောက်နဲ့တယောက်ဗေမေတ္တာချင်းစီးတယ်လို့ပြောနေကြတဲ့သူတွေမလဲပဲမေတ္တာမဟုတ်ပါဘူးဒီလောဘတွေတဏှာရာကတွေအဲ့ဒါတွေဒီသူနဲ့စကားပြောနေတာပဲဒီသူစီရောက်သွားတာပဲဒီသူအနတ်ရောက်လာတာပဲ ဒါပါလို့ဒီအတွင်းကစိတ်ကြောင့်ဖြစ်တဲ့ယုတ်တွေကဖြစ်နေတယ်စိတ္တဇာယုတ်တွေဖြစ်နေတယ်အဲ့ဒီစိတ္တဇာယုတ်အတိုင်းပဲပြောတန်းဆိုတန်းတွေနေတန်းနေပုံထိုင်ပုံတွေအကုန်လုံးပါလာတာပဲအဲ့ဒီထက်မှာကံကြောင့်စိတ်ကြောင့်ဥဒုကြောင့်ယခုကြည့်လေဥဒုကပူပြင်းတယ်ဆိုလို့ရှိရင်ယုတ်တွေညှိုးလို့အမတန်ပြုပြင်အောင်ပြုပြင်တတ်မှာတော်ရုံကလေးကြတယ်ဒါဥဒုဇာယု ဥဒ္ဒဇယုတ်ကညှိုးတယ်ဆိုရင်စေတဇယုတ်ကလည်းညှိုးညှိုးကလေးပဲပါသွားတယ်။အဲကမ္မဇယုတ်ကလည်းညှိုးရှာရတယ်ဥဒ္ဒဇယုတ်တွေကညှိုးနေတော့ကြ။အဲ့ဒီတဲမှာအာဟာရနဲ့ပြင်ရပါတယ်။ရေကလေးမကြာခဏတောက်ရပါတယ်။ရေတောက်တော့လည်းရေထဲမှာဩဇာပါလို့ရေကြောင့်ဖြစ်တဲ့ယုတ်ကလေးကလည်းပဲသူ့ဟာသူအထိုက်လျောက်လန်းလို့ဒီအာဟာရဇယုတ်က အစားသောကြောင့်ဖြစ်တဲ့အာဟာရဇယုတ်တွေကလည်းဖြစ်လို့တကယ်လုံးတောင်းတင်းလို့တကယ်တောင်းတောင်းတင်းနေတဲ့အာရှိပါရှိဖြစ်လာပြန်တယ်။ဒါကြောင့်ကပလီကတော့အလုတ်အလွေထမင်းလို့ဟင်းလို့စသည်၌ပါတဲ့အာဟာရဩဇာဆိုတဲ့အာဟာရသည်ထမင်းလို့ကြီးတလုံးလုံးကရုပ်ကိုဖြစ်စေတာမဟုတ်ဘူး။ထမင်းလို့တဲမှာပါတဲ့အစီဩဇာကဖြစ်စေတာ။ဒါကြောင့်မို့လို့လေဒီကြီးတော်ကလူတွေနဲ့ ဖုန်းကြီးတို့မြို့ဆိုပါတော့မြို့ကလူတွေနဲ့ရုပ်ချင်းမတူလိုက်တာဘာဖြစ်လို့ဟိုခမညာများမှာစားရတဲ့အစာကကျန်းတယ်မဟုတ်လားကျန်းတော့ခမညာများမှာအာဟာရကြောင့်ဖြစ်တဲ့ရုပ်ကလေးကနည်းနည်းကလေးကျန်းနေရှာပါတယ်နော်ဒီမြို့ပြမှာနေရတဲ့ပစ္စည်းဥစ္စာအတော်အတန်ရှိတဲ့ရုပ်ကလေးတွေဟာစားတဲ့အာဟာရကနည်းနည်းအစီဩဇာများတယ်မဟုတ်လားအစီဩဇာကောင်းတယ်မဟုတ်လားအဲ့ဒါကြောင့်မို့လို့ရုပ်ကလေးတွေ ဒီအာရဇယုတ်ကလေးတွေရအတော်အတန်နုနုညံ့ညံ့ဖြစ်နေပါတယ်နော်ပြီးတော့စိတ်ကလည်းပဲဒီတော့ကလူတွေမှာမြင်ရဒါတွေကခက်ကြမ်းညာကြားရဒါတွေကခက်ကြမ်းညာဆိုတော့စိတ်ကလေးတွေလည်းခက်ကြမ်းညာဖြစ်ရကြတယ်ဒါကြောင့်ကြီးတော်ကယုတ်တွေခက်ကြမ်းညာကလေးပဲမြင်ရပါတယ်စိတ်တစားယုတ်ကလည်းပဲမြို့ပြကြတော့လောဘဖြစ်တာဖြစ်တာတခြားထားယုတ်ကလေးတွေခန့်နုနုကလေးမြင်ရပြန်ပါတယ်အဲ့ဒီဟာဘုန်းကြီးတို့
lune na kwa cha bu na ja do le satu ma re yau ne dawari na ga yau de kwa cha bu dawari na ja do dawari na ga yau ne yama ga yau de kwa cha bu ho a the so nei ma na ra ti so de yau de ya ta ni bu myo ji pya ji kwa cha de lo be ho nat bi bong ji bwa ji ga le kwa cha ba bian na be bong ji do ga ti lun lo myin lun lo araza yau de be lo phit ni de so da ti lun lo ถ้าอย่างอสาตอกกูสิญญ์จักบ่อสาตอกกูตะดากะเลสะจักบ่มะเด่ดามะซาบ่เนี่ยดิอสาจ่องดิยกผิดปုံซื้อได้ဥษาหาလူတယောက်မကြမ်းမမှာဖြစ်နေတယ်ဒီဓာတ်စာကောင်းကောင်းပြေးတတ်တယ်ဆရာကဓာတ်စာပြေးလိုက်တယ်ဆိုရင်အဲ့ဒီယောဂပျောက်သွားတယ်ဘာဖြစ်ပျောက်သွားတယ်ဆိုတော့အဲ့ဒီဓာတ်စာဆိုတဲ့အထဲမှာပါတဲ့အစီဩဇာကြောင့်ယောဂကောင်းပြီးတော့လာတော့ စိုးစိုးကဖြစ်နေတဲ့မကောင်းရုပ်ဆိုတာဟာယောဂရုပ်ပဲကိုအဲ့ဒီမကောင်းရုပ်တွေကနောက်တာမဖြစ်တော့ဘူးမဖြစ်တော့တဖြည်းဖြည်းအဲ့ဒီရုပ်တွေကမပေါ်ဘဲနဲ့ကောင်းတဲ့အစာဆေးဝါးကြောင့်ဖြစ်တဲ့ရုပ်တွေကပေါ်လာတော့ခုယောဂပြောက်တယ်ဒါအာရဇယုတ်ပြီးတော့ခုဆရာဝန်တွေပြောတတ်လာပြီစိတ်ကောင်းကောင်းထားပါနော်သူတို့စိတ်ဓာတ်ရုပ်ရဲ့ဘာရဲ့သူတို့မသိပြင်မယ်လို့စိတ်ချမ်းသာ
young at the yard.
ไอ้หนูไอ้งาเนี่ยมาแต่เลยสวยเห็นมั้ยยกเตียมะก้องตรุ่มเนี่ยมาจี้อ่ะล่ะยกมะก้องบะเนี่ยห่าซองๆมะก้องอยู่บะไปเลยหรอไอ้หนูไอ้งาเนี่ยมามาแต่มาไม่แต่เว้ยกูเอ้อมาแต่ยกกะเลือดเว้ยผิดไปแล้วนี่ล่ะเว้ยห่าซองเนี่ยซองมันดีๆยกมะก้องมะก้องเว้ยนอกจากโยคะတွေบาโลสิเห็นตู้เด้ไอ้หนูไอ้งาเนี่ยมาแต่โลสิเห็นนโกก็เลยโยคะสิเห็นตู้เด้ นโลยอกาฤบาฤณาสิโลสิเห็นเปลี่ยนจောက်เสียหลั่นเสียโกดิสิทธิ์ตะษายุคดีก็อเปียงล้วยสิเดเอ้อล่ะจังสิทธิ์ช้ําตาออกนี่จ้ะสิทธิ์ช้ําตาออกนี่จ้ะเล็งๆมาๆก็เล็งนี่จ้ะเตเตเปล่อยาเดเตเปล่อยาเดเอ้อพ่อนี่โลจ้องมาเนี่ยพ่อนี่ตะกะตะกะโดษะก็ไม่ก้องมันติโดษะไม่ถั่วหยอดติโนก้องๆนี่จ้ะเปลี่ยนตั้วจ้ะเปลี่ยนตั้วจ้ะงาอกุโตเลยอะเพ็ดไม่คันไหนกูยอกาเลยงาอะไม่คันไหนกูติโนเปลี่ยนตั้วจ้ะ
ကျွန်တော်ကတော့ဒါလည်းမထွက်ချင်ဘူးအဲအတင်းတို့ကိုအရှင်နတ်မြေအောင်လို့မြင့်ပေးတဲ့ဥစ္စာဟာငါဘာဒုက္ခဖြစ်နေတဲ့သူတွေကိုပြန်သွားကြပြန်သွားကြပြန်သွားကြအဲ့ဒါလို့ခွန်ကြီးတို့ကတော့သိနေလို့မို့လေဘယ်တကားတကမာတော့ဘာတော့နာမလဲဘူးနာမလဲဘူးအဲကိုယ်ကိုစိတ်အေးချမ်းသာရအောင်နေတဲ့တကားတကမာတွေဘာတွေမလားနဲ့မလားနဲ့မလို့ချင်ဘူးမလို့ချင်ဘူးသိတယ်စိတ်ဖြစ်တယ်လို့ယုတ်တယ်ဖြစ
ကျောင်းမနေတဲ့ရဟန်းသံဃာတော်ပဲဖြစ်ဖြစ်ကံကြောင့်ဖြစ်တဲ့ရုပ်တွေကောင်းအောင်ကတော့ခုကောင်းတဲ့ကံတွေကိုပြုပါရှေးကံကပါလာတဲ့ကံကိုဒီကံကထောက်ပံ့တော့အသက်ရှိပါလိမ့်မယ်ရှေးကံကပါလာပြီမဲ့ဒီကမကောင်းတဲ့ကံတွေလုံနေလို့ရှိရင်အသက်တိုးပါလိမ့်မယ်ကံကိုဒီလိုပြင်ရပါစိတ်ကိုလည်းပဲချမ်းသာအောင်နေကြပါပစ္စည်းပေါ်မှာချမ်းသာတာမဟုတ်ပါဘူးစိတ်နေကြွေးနေမြင်နေရမှာချမ်းသာ
ตาเรดมีเรซวยเรမျိုးเรเนี่ยเต็มเต็มๆๆဆိုရင်စိတ်ချမ်းသာတော့စိတ်ဓာတ်ရုပ်တွေကောင်းနေပါတယ်ကျမ်းပါပါတယ်စိတ်မချမ်းသာဘဲနဲ့ပစ္စည်းဥစ္စာတွေဘယ်တော့ပေါ်နေပြီမယ်လို့လဲစိတ်ဓာတ်ရုပ်တွေမကောင်းပါဘူးမြင်တဲ့ပုံလားသိတဲ့ပုံလားဥတုဒီယခုလို့ပူတဲ့အခါကြလို့ရှိရင်နည်းနည်းသက်သားတဲ့နေရာပြောင်းလဲနေတဲ့ကောင်းတယ်နေနိုင်ပါတယ် ဘာဖြစ်လို့မနေနိုင်လို့ဆိုတော့တရားဓမ္မတွေလာကြတယ်မဟုတ်လားတပည့်တစ်ပါးနေမကြာခဏပြန်မဲ့သူကပြန်တယ်ပြန်လာတဲ့သူကလာတယ်တွေ့နေရတယ်မဟုတ်လားဥဒုကောင်းတဲ့နေရာအရှင်ဘုရားသွားနေလိုက်ပါလားလို့ဆိုတော့သိပါရဲ့ဥဒုကောင်းတဲ့နေရာနေလို့မဟုတ်ကိုကြမ်းမာရေးလဲကောင်းမယ်ဆိုတာသိပါရဲ့မနေနိုင်ပါဘူးဘာဖြစ်လို့ဘဝကဒီလိုဘဝမျိုးရောက်နေပါတယ်လာကြတဲ့သူတွေကိုလည်းတွေ့ရပါတယ်ပြန်
Pony Nebulu, Nuga Nebulu, Lotabe, Dabi Melu, Pony Adi, Nuga di Eden and Lani Loci, Lara do the Banello Pito, Pony Shidden and Dimale, Taja Pony Jam Woma, Pony Shedalu, then Dollar, Pony Niavarello, Dile Pony Dida Dido, Dile Melu, Kanada, Sima Baby Dop, Say that or Say Every Dop. ကန်းစီမံပေးလို့ရှိရင်ကန်းစီမံတဲ့လောက်အလုပ်လုပ်ရမှာပေါ့လို့အဲ့လိုအနေနဲ့ရုပ်တွေဖြစ်ပုံသိရတဲ့အတိုင်းတချို့ရုပ်တွေကိုကောင်းအောင်ပြုနိုင်ပါရတဲ့အတိုင်းမလိုက်နိုင်ပါဘူးကန်းစိတ်ဥဒ္ဓအာဟာရအစားအသောက်ကိုလည်းပဲဒီကျန်းကျန်ဖာမဆာလို့ရှိရင်အားရှိမယ်ဆိုတာသိပါရဲ့ဒါပေမဲ့လို့ဘုန်းကြီးတို့ကစိတ်အလုပ်ကိုပဒါနာထားပြီးတော့လုပ်နေတာဖြစ်တော့ဘာဝဉ္ဉေကိုမေတ္တာပ
ဒီပုံကြီးဟိုတုန်းကတော့ဘယ်လိုစားပြီးတော့ခုတော့ဘယ်လိုစားနေကြလဲလို့သူလည်းဒီလက်တီတာမဟုတ်ပဲနဲ့နတ်ဒီပုံကြီးကအထင်မကြီးတာကအိန္ဒကနတ်ကဒီနတ်ဒီတဲ့သားတယ်ဒီနတ်ကနတ်ဒီတဲ့သားတယ်အိန္ဒကနတ်တောင်မှအယူအဆလွဲနေတာဖြစ်တော့ဒီပါဝဉ္ဇဉ်နဲ့လည်းအယူအဆလွဲမှာပဲလို့အဲစောင်းချောင်းနိုင်ရင်လည်းစောင်းချောင်းကြပါမစောင်းချောင်းနိုင်လည်းနေကြပါကလန့်လို့ချင်းလည်းလုတ်ကြပါလို့
ကောင်းအောင်ပြုပြင်ရပါတယ်ဒီဘဝကောင်းခြင်းလို့မဟုတ်ပါဘူးကုသိုလ်ပါရမီဖြစ်အောင်လို့ကြိုးစားရပါတယ်ကံကောင်းခြင်းလို့ဥစ္စာဟာဒီသာသနာတော်ကြီးပြင်ခြင်းလို့ကြိုးစားရပါတယ်
ဒီနိုင်ငံကြီးဟာမကြဆင်းတိုက်ဖဲနဲ့ကြဆင်းရတယ်ဒီသာသနာတော်ကြီးမကြဆင်းတိုက်ဖဲနဲ့ကြဆင်းရတယ်လို့အဲ့လိုမြင်နေလို့ပြုပြင်ရင်လုံးလို့ကြိုးစားနေရပါတယ်ပြီးတော့ကံကြောင့်ဖြစ်တဲ့ရုပ်တွေအဲကံကောင်းအောင်ပြုပြင်ကြပေါ့နော်လို့ပြေကဝိုင်းနေလို့ရှိရင်ဝိုင်းကြပေါ့နော်လို့နှတ်ပြပါတယ်ကိုမေတ္တာပို့ရပါတယ်စိတ်ကိုချမ်းသာအောင်ကြည့်ပြီးတော့နေရပါတယ် ကုတုမြတ်တာနေတဲ့လောက်မြတ်တာအောင်နေရပါတယ်အစာအာဟာရကိုတင့်တော်စားရနေရပါတယ်ဒီတရားကိုသဘောပေါက်တဲ့ပုဂ္ဂိုလ်တွေကလည်းအာဟာရကိုလေတွေးကြရစားတယ်ဆိုတဲ့ဥစ္စာအင်မတန်တော့ရိုင်းတာပါပဲအဲရိုင်းတဲ့အတွက်ကြောင့်လည်းပဲသူတို့မှာယောဂါတွေရကြပါတယ်ယောဂါတွေရအောင်တာမကဘူးအသေးလည်းမြန်ကြပါတယ်ဘာဖြစ်လို့လဲစိတ်လည်းမပြုတ်ပြင်းတတ်ဘူးအစာလည်းမပြုတ်ပြင်းတတ်ဘူးကံကိုယ်လည်းကော
Yokilende. Say Machana and Machana the love, Luria, Nunwande, Mianari, Nunwande, Kanago, Daye, Nunwande. Amanan did that, say Desire. Konaga Udu go to Konaga Yodu, Bolly, a young learner, Yale, Ali, Chula, Embe, Lansam Bido, Dora, Usa, Uduza Yodi, Yonga Dora. Amanan did that about it. Ahazayo, Madera decided to do it, Toria, Yogarimia, Yogarimia. The Lucia Lavare. เออองค์สาเกลีนี่ซาโหลเตะได้ไม่เตะเลยกูก็ญาณชิมาဖြစ်တာกูกูแลไม่ดีเว้ยเนี่ยเตะไม่เตะโหลเลยပြောလို့မဖြစ်ဘူးกูก็လဲအတိုင်းလဲရောက်ဆရာသမားတွေမေးမြန်းလို့ကိုကိုယ်တိုင်ญาณရှိလို့ကိုကိုယ်တိုင်တတိထားလို့ဒါလို့မှเตะမเตะပြီးမှာပေါ့အဲเตะတဲ့ရုပ်เตะတဲ့အစာအာဟာရဒီစားတွေရုပ်တယ်ကျမကြီးကောင်းလို့ကြည်လင်းလို့အဲ့ဒါကြောင့်ခန္ဓာကိုယ်ကြီးဟာအတ္တမရှိပါဘူး ဘုဒ္ဓကမှာပြုပြင်လို့မပေးနိုင်ပါဘူးမိမိကံကမိမိကိုပြုပြင်ပေးတယ်မိမိစိတ်ကမိမိကိုပြုပြင်ပေးတယ်ဘယ်အချိန်ပြုပြင်ပေးတော့ဒီကံဤတိအောင်ပြုပြင်ပေးတယ်ဒီကံဤကြတော့ကံကုံတော့မယ်လို့ဆိုရင်ပဲဒီနောက်16ချက်လောက်အချိန်မှာအဲတည်တော့မယ်ဆိုရင်ဒီအချိန်ကကမ္မစာယုတ်တွေမဖြစ်တော့ဘူးဒီနောက်တာမဖြစ်တော့ဘူးဒီကမ္မစာယုတ်တွေလည်းပဲစက်ကုန်တဲ့ချက်စိတ်တက္ကနာလောက်ဖြစ်ရော ကမ္မစာယုတ်တွေကိုပြတ်ကိုပြတ်သွားတယ်စိတ်ကြောင့်ဖြစ်တဲ့ယုတ်တွေလည်းပဲအဲ့ဒီနောက်ဆုံးသုတိစိတ်အချိန်အဲရှင်သားကဖြစ်တဲ့စိတ်တွေဟာစက်ကုန်တဲ့ချက်လောက်ကြတော့ပြုတ်သွားတယ်အစာအာဟာရကြောင့်ဖြစ်တဲ့ယုတ်တွေကလည်းတေဂာနိမှာအစာစားလို့လည်းပဲမဝင်ပါဘူးဝင်သည့်တိုင်အောင်လည်းပဲဟိုအပြင်ဘက်ကအစာအာဟာရတွေကအထောက်ပံ့ရမှာဝင်တဲ့ကအာဟာရတွေကအထောက်ပံ့ရမှာအဲအပြင်ဘက်ကစ
ကျုံမဖြစ်ဘူးစားတော့စားလိုက်တာလူကပိန်လို့နဲ့အဲ့ဒီအတွင်းကအစာအာဟာရကအထောက်ပံ့ဩဇာကအထောက်ပံ့ရမှာရုပ်ကိုဖြစ်စေပါတယ်နေကနေ့ကြတော့အတွင်းကအထောက်ပံ့ကမရှိတော့ဘူးကံမမရှိတော့ပဲကိုကံမစားရုံမှာမရှိတော့ပဲအဲ့တော့အပြင်ဘက်ကစားခြင်းလိုက်စားရုပ်မဖြစ်စေနဲ့ဆရာဝန်တွေဆွေးသွင်းနေတဲ့အတွင်းဒီရုပ်မဖြစ်တော့ဘူးဘာဖြစ်လို့အတွင်းကဩဇာဆိုတဲ့ကံမစားဩဇာမရှိဘူးအပြင်
အစာရေးတည်တည်တည်ဒီအကျောကနေပြီးတော့မှာရုပ်မဖြစ်ပါဘူးအဲကာမဇာယုတ်တည်းချုပ်စိတ်ကြောင့်ဖြစ်တဲ့ယုတ်တွေကခဏလေးဖြစ်ပြီးတော့ချုပ်အာဟာရကြောင့်ဖြစ်တဲ့ယုတ်တွေကလည်းအပြင်ဘက်ကကောင်းတဲ့ဥဒုကြောင့်ဖြစ်တဲ့ယုတ်တွေမရှိတော့ဘူးအတွင်းကလည်းပဲအထောက်အပံ့မရတော့ဘူးယခုအလောင်းကောင်းကြီးကြီးကျန်နေတဲ့အချိန်မှလေကာမဇာယုတ်မရှိစိတ်ကြောင့်ဖြစ်တဲ့ယုတ်မရှိအစာအာဟာရက
ပါဘူးလို့ဟိုနောက်ပြောစရာရှိတယ်နော်ဇီဝိတာယုတ်အဆောင်အချောင်မရှိတော့ဘူးအဆောင်အချောင်မရှိတော့ဒီခန္ဓာကိုယ်ကြီးပုတ်ကိုပုတ်ရပါတယ်ဆေးထိုးထားလို့မပုတ်ဘူးဆိုတဲ့ဥစ္စာကပုတ်စင်နေတဲ့ဟာတွေ၆ကပ်သွားအောင်လုပ်လို့မပုတ်တာပါဒါသူ့ရဲ့သဘာဝကတော့စိုးစိုးပြေးပြေးမပုတ်တာမဟုတ်ပါဘူးအလကားပူတာမြန်မြန်ကြီးမိသိဉ်ရုပ်လိုက်တာအမှန်တန်ကောင်းတယ်မြန်မြန်ကြီးမြင်းလှုပ်
Rajang did the Yo de Machibu. Udu Jang did the Yo de Magang Udu Jang Sepsin did it. Yo Magang Machido, Dayan Poya Bade. Dajigo, Imboma, Jajama Pione, Chit, Machit,
ပြီးပြီးသားကိစ္စတွေကိုပြီးပြီးသားတွေအာယုံပြီးပြီးသားချက်ဖို့ကောင်းတယ်ဒီအလောင်းကောင်းကြီးချက်စရာမဟုတ်တော့ဘူးမြန်မြန်ကြီးအမှန်ပဲမရှိတော့ဘူးအဲ့ဝိညာဉ်မရှိတော့ဘူးဆိုရင်အချိန်ရှိရင်ဒီကနေ့အဲတုတ်တံကိုပို့တာအကောင်းဆုံးပါပဲအကောင်းဆုံးပါပဲနားမလဲလို့လူတွေဟာအချိန်ဆွဲနေကြတာနားမလဲတဲ့အချိန်ဆွဲနေကြတာပဲနားမလဲတဲ့လူတိုင်းကြလို့ဖြစ်နေကြတာပဲအဲ့ဒါလို့နားမလဲတဲ့အတ
ဒီတရားရအောင်တော့မပြောတော့ဖြစ်မှာဖြစ်ရလေနော်ဟိုးဘာကြောင့်လဲနဲ့ဘေးကလည်းပဲဝန်းနေအောင်ပို့ပြီးတော့ဝန်းနေအောင်ပြောတယ်အဲ့လိုပြောတဲ့သူမှကျင်နာကြတယ်လေတရားစကားနဲ့ဝန်းမနေအောင်ပြောလို့ရှိရင်ရက်ဆက်လိုက်တာပြောလိုက်တာတကယ်ဘာမှရစရာမရှိဘူးခုချက်ချင်းပြစ်လိုက်ရတော့မလို့ပြောတယ်နဲ့တရားစကားလာပြောတဲ့သူကိုရန်သူတို့ဝန်းနေအောင်တကယ်ဆွာပေးတဲ့သူတွေကိုတော့မိကောင်းဆွေကောင်းအဖြစ
ကြည့်တော်သားပင်ဖြစ်တော်တဲ့ပဲအမတန်မုံမြတ်တဲ့ဗုဒ္ဓတရားတော်ကြီးနဲ့ကြီးပြီးတော့နေရတာဖြစ်တော့အမြဲဖုန်ကြီးတို့မှာတော့တရားဘက်ကလိုက်ပြီးတော့နေရပါတယ်ဒါကြောင့်မို့လို့ဒီတရားကြီးတာဗုဒ္ဓမြတ်စွာကပုဂ္ဂိုလ်မရှိဘူးငါမရှိဘူးသူမရှိဘူးရုပ်တွေနဲ့တွေ့ကြည့်ပဲဖြစ်ပြနေတယ်လို့ဆိုတဲ့တရားတော်ကြီးကကောင်းလွန်မကကောင်းလွန်လို့မို့အမတန်မုံမြတ်တဲ့ပဋ္ဌာန်းတရားတ
Ananda Naya Batana Wundi Ananda Gosaram Itai Ananda Naya Namanda Batang Jamya Yerana Dizana Roji Nai Muni Na Muni to Dim Payasini Nana Bagara Tanani Hedu Aramana Sadi Miavia Jam de Yarugu Bodhi Dani Davinu Danyan Dodapi Uzwajana Bibi Malayim Miala Wili Dizido Mugeli Ananda Gosaran Asom Machi Kung Aung Bibi Nyando Ida Jesaya Pido Mudo Dan Ananda Naya Patanang Nyam Yong Boye Nizong Juedam Kiche Miemo To Patan Yerana Dizanaro Jigu Wonde Dazendaka Junge Zwapin Jung Ladi Kai Upin Daiwe Nichai Lazwa Shiko Gadova Ifeya.